ခင်ဒီရောက်ဖျားကြောင်းနဲ့ဝင်သွားခဲ့ပြီနတ်ဖျားတွေစီနောက်တစ်ခါထပ်သွားခဲ့ပါတယ်သူမှာစွမ်းနေရမ်းများနေပြီမလို့စွမ်းနေထပ်ပြီးတော့ပို့ပြောပြင်မယ်နတ်ဖျားတွေကတော့နားခဲမှာကြုံလာနိုင်တဲ့ဘေးအနေတွေအတွက်စွမ်းနေလိုအပ်တာမလို့ခင်ရဆန္ဒကိုသဘောမတူကြပါဘူးဒီလိုနဲ့အမားပြည်သူခေါ်လာကြောင်းမြို့ထဲရောက်လာခဲ့ပြီမြို့ထဲမှာသူ့အသေးကောင်မလေးတောင်နဲ့တွေ့လိုက်ရပါတယ်သူမရဲ
တူအဖော်လိုဝေးနေရမှာတော့လေမိုးချုံလာချိန်မှာတော့ကုန်တယ်စီကနေသူတို့ရဲ့ကုန်ပစ္စည်းတွေအတွက်အကျန်းတဲ့ပစ္စည်းရလာပြီဆိုတာကြားလိုက်ရပြီခိန်နေသွားကြည့်ပါပြီသူမျောနေတာနဲ့အတိုင်းပစ္စည်းကရလာတဲ့အပြင်ဆက်ပြီးကစားကြည့်ချိန်မှာလည်းတော်တော်လေးအဆင်ပြေနေတာကြောင့်ခိန်ရကုန်တယ်တို့ပါသဘောကျနေကြပါတယ်ဒီပစ္စည်းကိုအသားမန်နဲ့တော်ဝင်ဆိုပြီးနှမျိုးခွဲထားဖို့ဆုံးဖြတ်ခဲ့ပြီးအရင်အတွက်များထုတ်ဖို့ခိန်ကအရင်ကြီးစိုက်ပေးပါတယ်ရလာတဲ့အကျိုးအမြတ်ကိုခွဲပြီးတဲ့နောက်မှာတော့သူတို့ကုန်ပစ္စည်းကိုတခြားသူတွေထပ်မလုပ်နိုင်အောင်လို့နှစ်ဖျားစီကိုမိုဘိုင်းခွင့်ကျန်းစာဆိုးရပါတယ်ဒီလိုသာဆိုတော့တဲ့အတွက်ဘယ်သူမှလိုက်ထုတ်နိုင်မှာမဟုတ်ပါဘူးကုန်တယ်လည်းပျော်နေပြီးခိန်နဲ့ဒီပစ္စည်းကိုကြောင်ချဖို့ကုန်တယ်ကိုသာပုံဝင်ထားလိုက်ပါတော့တယ်နှစ်ဖျားတွေလည်းဒီလိုကစားစရာရလို့ပျော်နေတော့ပြီလို့ကိန်းတင်မိပါတယ်နောက်တနေ့မှာတော့ဘယင်ကကျမပြေတယ်ခိန်ရွယ်ဘွယ်တူးကြီးမြတ်ဘွယ်တက်ရမှာပါတရားဝင်ကျမရဲ့ဘွယ်ဖြစ်တာကြောင့်ကောင်းကောင်းမွန်မွန်နေထိုင်တတ်ဖို့ဂရန်ကပြောလာပါတယ်သူတို့ရောက်သွားချိန်မှာဟောကန်တစ်ခုလုံးလူစုံနေပြီးဖြစ်ပြီးသူတို့နဲ့တိတဲ့သူတွေကိုအရင်သွားနှုတ်ဆက်လိုက်ကြပါတယ်မျိုးသားအမေနဲ့အသူသမီးတို့ကတော့သူတို့ကိုသူတို့ပြန်မေးစားလာကြပြီးကိန်းရရာတို့အတွက်ဂုဏ်ပြုပေးလာကြပါတယ်ဆဲကကိန်းကိုတော်တော်သဘောကျနေတာကိုမြင်တော့မျိုးသားလည်းကိန်းရဖို့တမတ်တယောက်လိုစားရင်ဆက်ဆံလာခဲ့ပါပြီကိန်းတို့တွေစကားပြောနေကြချိန်မှာဘယင်ရောက်ရှိလာပြီးလူတိုင်းအယူသိပေးလာကြပါတယ်ဘယင်လည်းကိန်းကိုတရားဝင်ဘွဲရာတို့တစ်ခုပေးခဲ့ပြီးကိန်းတရားအခုဆိုသူဆိုင်နေတဲ့သူသူစည်းစင်းရတဲ့သူနေလို့ရနေပါပြီကျေးဇူးတင်တဲ့အနေနဲ့သူထုတ်လုပ်ထားတဲ့ကစားနည်းကိုဘယင်ကိုဆက်သားလိုက်ပြီးဒီပစ္စည်းကိုထုတ်လုပ်သွားမယ်ဆိုတဲ့အကြောင်းကိုပြောပြလိုက်ပါတယ်ဘယင်စီကပြန်လာတဲ့လမ်းမှာ Grand တရားသူသားကသူ့ကိုကုန်ပစ္စည်းအယောင်းဝယ်လုထတာတွေနဲ့ပတ်သက်ပြီးဘာမှမပြောတာကြောင့်ဒေါသထွက်ချင်သွားပါတယ် Grand မှလည်းသူ့အလုပ်တွေရှိနေသေးတာကြောင့်အရင်ပြန်သွားနေပြီးကိန်းကတော့ဆင်းတဲ့ပဲအဖော်လုပ်ပေးနေလိုက်ရပါပြီသူတို့တယောက်စကားပြောနေကြတော့မူမတ်တွေရဲ့သား၃ယောက်ရောက်လာကြပါတယ်သူတို့တွေရောအဖေတွေကယာတို့ကြီးကြတာမလို့သူတို့ကလည်းဘယ်သူမှမကြောက်ကြပါဘူးဒါအပြင်သူတို့သဘောကျနေတဲ့ဆဲကကိန်းကိုအယံကတ်နေတာကြောင့်ချိန်မရတော့ပဲချက်ချင်းဆိုသူတို့ပဲပြဿနာရှာကြပါပြီကိန်းကလည်းပြန်ခံပြောနေပြီးဒေါသထွက်အောင်လုပ်လိုက်တာကြောင့်သူတို့တွေအပြင်ထွက်ပြီးတိုက်ခိုက်မှုဖြစ်သွားရပါတယ်၃ယောက်ထဲကအကောင်လေးတစ်ယောက်ကမော်စလာတက်တာကြောင့်သူတို့တွေမော်လီနဲ့တိုက်ခိုက်ကြမယ်ဆိုပြီးပြောလာပြင်မယ်မော်တကာသုံးဖို့ကိုဂါလာတွေအရှင်ကြီးယွတ်နေရပါတယ်ဒါအပြင်တခါထုံနိုင်မှာမီးလုံးသေးသေးလေးပဲထုံနိုင်တာကြောင့်ကိန်းနဲ့ဒလောင်ညလာဆိုပြီးတွေးမိသွားရပါတယ်နောက်တစ်ယောက်ကလည်းထက်ရောက်လာပြီးဂါလာအရှင်ကြီးကိုယွတ်လာပြန်ပါတယ်ဂါလာယွတ်ပြီးတဲ့နောက်မှာတော့စွမ်းအားသုံးလာပြန်တော့လေခဲတုံးသက်သာကြောက်ခဲလေးနှလုံးမှာပြစ်လိုက်နိုင်တာကြောင့်အသားလေးရှောင်လိုက်နိုင်မှာတော့လေတပတ်သူတွေကစိတ်တိုင်းမကျသေးပဲနောက်တော့ကထပ်ပြီးမော်စလာအသုံးမျိုးကိုပြင်လာချိန်မှာတော့ဆယ်လယ်စိတ်မချွေတော့ပဲဝင်ပြောလာပါတယ်ကိန်းကမိစားတွေအများကြီးကိုတက်ခဲခဲ့တဲ့ပြင်သူမတို့ကိုလည်းကယ်တင်ပေးခဲ့တဲ့သူဖြစ်ကြောင်းနဲ့ဘယင်ကိုယ်တိုင်ကချိန်မြောက်ထားတဲ့သူမျိုးထီရဲလာတို့မေးလာတော့တပတ်ကလူ၃ယောက်လည်းကြောက်သွားကြပါတယ်ကိန်းရဲ့ဆွမ်းအားတွေကသူတို့ထက်သေချာပေါက်များနေနိုင်တာလို့တွေးပြီးတော့၃ယောက်သွားပြန်ပြေးသွားကြပါပြီကိန်းနဲ့ဆယ်တို့တွေသာကြံခဲ့တော့ပြီးသိမချခင်မှာပဲထဲလက်စရောက်လာပြီးသူမကိုလည်းဆယ်လို့ပဲပုံပွင့်လင်းလင်းဆက်ဆံပေးဖို့တောင်းဆိုလာခဲ့ပါတယ်ဒီနေ့အောင်လုံးကသူလက်ထက်ရမဲ့သူတွေမလို့ကိန်းနဲ့ညီလူညီမပဲဆက်ဆံပေးလိုက်ပြီးကောင်မလေးတွေကြောင့်ပျော်နေပါတော့တယ်တရားပိုင်းလေးအောင်ဒီမှာပြီးဆုံးသွားပါပြီဗျနောက်ပိုင်းနဲ့အတူတူပြန်လာခဲ့ပါမယ်ကျေးဇူးအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်